စမ်းနေရဲ့အဲ့ဒီအရေမြဖက်မြစကားတွေကနားထောင်နေဖို့အချိန်မရှိဘူးနင်းသားမေးစရာနဲ့အမြန်ဖြေတော့ပြီးရင်လည်းဒုတန်းလက်ထပ်လိုက်နင်းလို့ကောင်းကြက်ကမေးလို့ခက်တုံတုံခက်အားမိမနေရဘွားနှစ်ခါပြန်စဉ်းစားကြတော့မလိုပါဘူးအေးပါဆရာမကြီးရဲ့ဟုတ်ပြီလားနင်းပြောတဲ့အတိုင်းငါလုပ်ပါမယ်အဲ့ဆိုရင်နင်းချင်းနေပြီလားအဲ့ဒါကြောင့်မလို့နေရအရန်တော်တာအရန်တော်တဲ့ငါစီတော့နေခဏလောက်လာခဲ့ပါလားငါအခက်နမှာတော့အနေပါโอเคလေခဏနေငါဖြတ်ခဲလိုက်မယ်နင်းသားငါပြောတဲ့အတိုင်းတိကျလုံးတော့ဒါပဲနောက်ဆုံးတော့နေကိုတိတ်ချစ်တဲ့နေကိုကိုလည်းငါရမယ်နေရမယ်ပိုင်ဆိုင်မှုတွေကိုလည်းငါရမယ်ဟာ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 ပါဆို ရမလေးကိုကိုရှင်းပြပါရစီဘာလို့ရှင်းပြမှာလဲကိုရဲ့อืมอ๋อกุ๊ยเนซูเนี่ยฉิตุฤဖြစ်နေတယ်ဆိုတာကိုမင်းอ่ะသိရင်လဲသဘောတူမှာပါเนาะမေနင်းဘာဖြစ်နေရလဲဘာလဲနင်းอ่ะနင်းကိုနေငါ့ကိုသဘောမတူလို့လားအဲ့လိုမဟုတ်ပါဘူးကိုကဘာကိစ္စဟုတ်ဆိုအရင်တော့ဆိုငါ့အောင်မြေပြောပြနေကြလေအခုဒီကိစ္စဟုတ်ကြငါနောက်မှတရားတလို့ဖြစ်သွားတော့ငါဝမ်းနေသွားလို့ပါဒီတော့နေရငါ့ရဲ့အချစ်ဆုံးတကယ်ချင်းပဲလေအဲ့တော့ကိုကိုတကယ်ချစ်တယ်ဆိုကန်နေနေကိုကိုသဘောတူပါရဲ့အခုငါစီတယ်မှာမင်းကတပည့်အစ်စ်ဖပီလို့နေကိုကိုနဲ့စစ်စကရှိမှာဘာရလုံးနေရလဲ။အိုးညီမလေးကိုတခုခုပြောစရာများရှိလို့လား။ခုတောင်းမှာပါ။ညီမလေးကိုကိုကိုညာရမီးတူ
မှမနော်ကိုကိုညီမလေးကိုတောင်းဖို့မလိုပါဘူးကိုကိုအဲကိုကိုကညီမလေးအပြင်အခြားသူတယောက်ကိုထပ်ပြီးတော့ချစ်ပိုင်ခွင့်ရှိပါတယ်ညီမလေးကဒါမင်းကကလေးဆန်တယ်လို့ဖြစ်သွားလို့ကိုကိုတောင်းမှန်မှာပါကွာတူမမြမလေးလုံးမချက်တိလာမြမလေးတော့ကိုကိုရဲ့အချစ်ဆုံးပဲအနာရောအညီမလေးတိထားပြီနော်ငါအခုငါတို့ထိုင်နေကြ coffee ဆိုင်မှာကိုရွတ်လည်လာခဲ့ဖို့တွဲစားပို့ထားတယ်။ကိုရမမြင်သေးလို့နဲ့တည်းငါ့ကိုစမပြန်သေးဘူး။အဲ့ဒါနေရောတူလိုက်ခဲ့နော်။ဟဲ့ငါရောက်နေပြီနော်။အခုထွက်ခဲ့လိုက်တော့။အေးဟိုငါတို့ခုပဲထွက်လာခဲ့မယ်နော်။ဒါပဲနော်။အော်ရှူကအခု coffee ဆိုင်မှာရောက်နေတယ်။ညီမလေးနဲ့ကိုကိုလည်းcoffee ဆိုင်လာခဲ့ပါရဲ့။အော်အဲ့ဒါမင်းအင်းကြီးလေလာအောင်မနော်ဟော嘞ငါတို့ဒီလိုလာတဲ့လမ်းမှာကိုကိုကဘန်ခနဝင်နေလို့နည်းနည်းနောက်ကျသွားတယ်။နင်းဆောင်နေရတာကြာသွားပြီလား။ကြာသေးပါဘူး။ပြီးတော့ငါရဲ့ချိန်လေးအားလုံးကိုယူပေးထားတာပဲ။နော်ကို။ဟဲ့အတောင်။ညီမလေးစတော်ဘယ်ရီပဲတောက်မယ်လေကိုကို။အဲ့ဆိုဒီကလေးစတော်ဘယ်ပဲတောက်တော့။ဒီလေးစတော်ဘယ်နှစ်ခွက်ပေးပါ။นี่บ่าวดีไซน์อ่ะกาแฟยังก้าวเลยค้ายกูอ่ะกาแฟต้องนี่จ้าบ่ถูกล่ะงาทีนี้ไม่ต้องฉินเลยบ่มาดิบ่ผิดเลยบ่ไม่ผิดป่าวต้องฉินน่ะต้องป่ะมาดิไอ้เนี่ยหืมงั้นจะมาเลยเงยๆตรงอ่ะไดมั้ยเวียดีย่องช่วยกูเปลี่ยนนี่เหรอเวียดีเนี่ยยังม้งน่ะมะล่ะจุ่มช่วยอยู่จิงาต้วยไล่ตั๋วล่ะโอเคอ๋อเนี่ยน่ะโหเนี่ยตบนี่เอาซะเองญาติมาเลี้ยงอะคือโหลกิ้วไม่ใส่ไปเป็นแน่ကိုကိုကောင်မလေးကိုပဲကိုကိုကယူဆိုင်ပေးလိုက်ပါညီမလေးကြောင့်ကိုကိုနဲ့စူးနေကြမှာပြဿနာဖြစ်တာမျိုးညီမလေးမဖြစ်စေချင်ဘူးအခုလည်းစိုးကိုကြည့်ရတာတခုခုစိတ်ဆိုးသွားတယ်ထင်တယ်ညီမလေးဆုံးထောက်လိုက်သွားလိုက်အောင်မယ်နော်เอ๊ะเปียวเฮ้ยนี่กูเฉยๆไม่เสียอะไรเพียไม่อยากได้อยู่ล่ะนี่ตะหลอกเดียวต้องซ่าไม่อยากอูล่ะนี่อ๋อบลายล่ะก้อนี่แหละงาไม่โหนี่ใจสุรุใจไปอ่ะดิงามาตู่ขันซ่าลงมาไม่อยากอ่ะหาขันซ่าลงอยากอ่ะนี่โหเลยอ่ะตอซันนี่ไอ้ไอ้เหยียแม่พะแม่สกาอยู่งาหน้าท้องนี่บ่เฉยไม่ชื่ออูนี่ล่ะไม่เสียอะไรอแหมผีตาพี่นี่ดูแลละทะละမီလိုကောင်ကြက်ကမီလိုခက်တုံတုံခက်အားမိမနေရဘွားနှစ်ခါပြည့်စဉ်းစားကြတော့မလို့ပါဘူးအေးပါဆရာမကြီးရဲ့ဟုတ်ပြီလားနင်ပြောတဲ့အတိုင်းငါလုပ်ပါမယ်အဲ့ဆိုရင်နင်ချင်းနေပြီလား
ไอ้อาจารย์มรุเนี่ยยังดอล่ะยังดอเรงาสิโหเนขณะเราลาเกบาล่ะงาอะขั้นนำมา3อันเนมาโอเคเลยขณะนี้งาช่วยแค่ไล่ไปเนี่ยนะงาပြောได้ตันตีชาลงเนาะจาไปน้องซงเนาะนี่ก็ตึกชิดแต่นี่กูโกเลยงายามเอนี่ยามเอป้ายสายมูริโอเลยงายามเมเมเฟทวันI'm sorry.